along the next Namzadingima, the I passion be the Piachin. Number that down, Genius of the Chico, who's a Pumium man shop Javaso. Namo Jada Bhagavado Arahado Dhamma Dhammo Jada Namo Jada Bhagavado Arahado Dhamma Dhammo Jada Namo Jada Bhagavado Arahado Dhamma Dhammo Jada. Tinen the dinner Namialo, Milava, in the top Nessadakune, Sanalava, Kundaye, Engane. You know, that she then tar the Temaswin, the head jump, no? The head. A John Stone Cook, P. Zone C. Jet at Job. Pesuraga, Pisside at John. Come a Pisside Tema, Papayin. Shilla de Rama, Meshibo. Jala de Aju along the Shillara. Pilaraga, Pissy de Ajang, Shido. Oh, Hobino, Taswin, Pissy de Jonga, Domushime. A Loba, A Doda, A Moha. Ajang, Dongo, Tago, D. Hello, Kone. Pietang Donko, Pies on the good lowing. A John Pies on the Ajo, Yama. Hobby Manega, then Canada Maswin, good to the Kudo Kama, Pies on the genus, we ready. Shanzashida, Shanam. Shanzashida Pura Kama, Manega, and the baby, De Nama Wasa. Where's the those right, Levago, Shouting. Ne Nama Manda Kaya, those right, Tombago, Shouting. Pido Oh Nama Z one. At the Muijins with the Ajanga, was with a teenager. Mahodago, Malobene, Manganzwa, Wago, Chadanda. Tama was a Tamakamada Maziwaluka, Biga, Biondi, Lebe, Shawnano, Sagabio, hey, 3 times you know, Mother Day, 3 times you know, Layabu, Yoda Lucian Lebe, Tama was a pinena. Tamakamada didn't Mama Aziwale didn't. He got your Bini, Lolo, Yade Ayari. Damn it, the Gilligan, Ugu and Tida Kama, Yosia, Meluvene, Shaw, Jina. Udo Kuloda Babia, Shanda Shida, Mashame, Miabule, Koki Dware, Yauchenia Dware. A Mialuda Suda, Shidana Dadalo, Mayabu. Shandena, Shamido, Soundena, Soundware. A John B. Zone Sudaha, and the man can look. And our Mohawa, Tabby Italian. Man can get a theta shime sewing. Common a John the Jaja, low body. We are ready to be not Abamania. Karuna. Father Bianara Gruna, the Narebo, to get a good jinsa. Look, good jinsa. Passa Machida Bow Pipi, seeing the Bow Pipi. To do a pure as a late time, Jean J. de Lula, a dish de Lula, Bizoma, Mahobo. Senior use of Passambia. Sazia Juame, Nizia or Pandibia. At the machine, Nale, Bia. At the Shiba Dobio, Mayabuma Machida.
lula be me do dila ma matita bula tu matita lu pyo ni yara po titan pyo sia ma lu da da jaw ko to lok de chain ma ane song karuna ro mo ya ko jin sa taya asin nei da ri asin mashi da ri pyo sia ma do di ne ya di lu tiao ko a pit pyo ko kho tha de ne ya ma hot bu ko ma shi ni de a ku to ko kin aung chu sa bi do ko to lok de ne ya mo lo kaung da ko do pa sia ya me da jaw mo amoha man can de atita pa me so yin မရှောင်နိုင်စရာအကြောင်းမရှိဘူးတဲ့ပြီးတော့မဖြစ်နိုင်စရာအကြောင်းလည်းမရှိဘူးပြီးတော့နံပါတ်2မုဒီတာဝန်တာရာစီမကံမဲ့စားပြီးတော့ပြောနေပါစေရှိစံစီမကံမဲ့ဆိုတော့မဖြစ်နေလိုက်တာလောက်နဲ့တချို့ရှိသေးတယ်ဖြစ်နေလိုက်တာသူပြောတာကိုလက်ခံမှာပေါ့ကိုလူလာပေးတာကိုကျေးဇူးတင်လို့ကောင်းနေပြီဒါပေမဲ့ကိုကဝန်တာတဲ့ဆိုတဲ့နေရာမှာပေါ့နော်ကိုတဲ့ချမ်းသာတဲ့ပုံကိုယ်တွေပြီးတော့အာနာရှိတဲ့ပုံကိုယ်တွေလာမဝန်တာတာကိုမှားလိုက်လေအာနာရှိတဲ့ပုံကိုယ်တွေဂုဏ်ရှိတဲ့ပုံကိုယ်တွေလာတာဝန်တာတာမူရတာမို့သောမနတာခေါ်တယ်ကိုလှူတဲ့အချိန်မှာလှူထားတဲ့အလှူကိုစိတ်ပါဝင်စားစွာကြည်ကြည်နဲ့သုံးဆောင်တာယူနေတာဟာဝန်တာစရာပဲဒါမဲ့ခက်တာကကိုချစ်တဲ့လူယူမှကိုကဝန်တာတာကိုသိပြီးမကြည့်တဲ့ပုဂ္ဂိုလ်ယူပြီးဆိုရင်အပြစ်ပြောတော့မပေးဘူးကုသိုလ်လုပ်တဲ့လုပ်ငန်းဆိုတာအပြစ်ဖြစ်ဖို့မဟုတ်ဘူးဖြစ်နေတဲ့အပြစ်ကိုဖြောက်ဖို့ဒါပေမဲ့ပြောနေကြတာများပါတယ်စကားတွေများလိုက်တာအမဝါစာမရှိပြန်ဘူးဝိရိယ၃ပါးဒီအပယ်တားခြင်းရဲ့အကြောင်းအပယ်တားတာအပယ်တားရင်လူနံဖြစ်မှာပေါ့အပမညာကမဆိုင်ဘူးလူပြင်းလူစင်တန်းရှိနတ်ပြင်းနတ်စင်တန်းရှိဘာဖြစ်လို့လဲကရုဏာပါရင်ကူမဲ့လူရေစာနာနားလည်းပြမဲ့လူပေါ်တယ်မုရိဒပါရင်ဘာပဲလို့လုံးခြေနဲ့တဲ့ပုံကိုယ်တွေပဲအပြစ်ပြောမဲ့လို့မရှိဘူးဒါကဘဝဒါကအခြေအနေအဲ့ဒါအလုံးကိုဖန်တီးပေးတာကပညာကောင်းနဲ့ပညာဆိုတော့မှန်ကန်တဲ့အတွေ့အခေါ်ဒါတွေအားလုံးဒီစေတသိက်ပါစိတ်မဟုတ်ပါပညာနဲ့ equal အမောတူတူပဲဒါဆိုရှင်ပြရင်ငါ့ကိုလည်းပြောပါလားဆိုပြောလို့မရဘူးအပမညာလဲကရုဏာကဉာဏ်မရှိတဲ့လူမှလည်းဖြစ်တတ်တယ်စာနာလိုက်ကိုကြီးစာလိုက်တနာတာလေဉာဏ်ရှိတာနဲ့မဆိုင်ဘူးမုဒိတာလည်းဒီတိုင်းပဲသူများဆင်ပြေတဲ့အကြည့်ကိုဝန်တာတတ်တာကိုဒါကြောင့်ဉာဏ်နဲ့ထိမ့်မှကံကခိုင်တယ်မှန်တယ်ဟုတ်ပြီအချက်6ချက်အဲ့ဒီအချက်6ချက်ပါပြီဆိုရင်ဖြစ်လာမဲ့စိတ်ကိုကြည့်လိုက်ဦးဇင်းတို့စိတ်ကိုပြောခဲ့ဘူးတယ်နော်စိတ်89ပါးရှိတယ်အခု89ပါးစလုံးကိုတန်းစီပြီးရေးပြမယ်ဒီရေးလို့ပြောလို့ရတဲ့စိတ်ကစိတ်အလုံးမဟုတ်ဘူးဒီအကုသိုလ်စနစ်နဲ့အဟဲဆက်ရှိတော့ကာမသောမနာ24လေးရူပ15ငါအရုစနစ်6လောက8အကုသိုလ်စနစ်ကဧကဟေဝိဟေဧကကမောဟမှုစိတ်ဒွေကလောဘမှုစိတ်ဒေါသမှုစိတ်အာဟိစိတ်ရှိပါကဟိမဟုတ်ဘူးသူကအာဟိကာမသောဗနာ24မှာနှစ်ချမ်းရှိတယ်ညာတန်ရဲ့ညာဝေညာနာတန်ပြုတ်ညာနာဝပြုတ်ပေါ့ညာနာဝပြုတ်12ပါးဒီဒွေဟိသင်ပေးခဲ့ပြီးညာနာတန်ပြုတ်12ပါးမှာဒီဟဲ့အကြောင်း3ချက်ပြည့်စုံတာဒါဆိုရင်ကာမသောဗနာ24ထဲမှာပေါ့မဟာကုသိုလ်ညာနာတန်ပြုတ်4ပါးကလူနဲ့ဖြစ်ခြင်းအကြောင်းမာဂရိယာညာနာတန်ပြုတ်4ပါးကနိဗ္ဗာန်ရောက်ခြင်းအကြောင်းဘာဖြစ်လို့ဆိုတော့ကိရိယာဖြစ်နေလို့မဟာဘက်10ပါးကလူနဲ့ရဲ့ခန္ဓာဒါမဲ့သူများခန္ဓာနဲ့တူတာမဟုတ်ဉာဏ်ပါတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာသည်
သူများရဲ့ခန္ဓာနဲ့တူကိုမတူပါဒီပုဂ္ဂိုလ်တွေကဒါနသီလသမထဝိပဿနာအချက်၄ချက်ရှိတယ်ဒါနလုပ်တဲ့ခါမှာပဲဖြစ်သီလဆောက်ပြီးတဲ့ခါမှာပဲဖြစ်အမောပညာပါတယ်အချက်အားလုံး6ချက်ဝိရိယပါမယ်အပမညာပါမယ်ပညာပါမယ်အဲ့ဒီ6ချက်ပါပြီးတော့ကုသိုလ်ကိုလုပ်ခဲ့တဲ့အခါမှာဒါနလုပ်ရင်ချမ်းသာဆုံးပုဂ္ဂိုလ်ဖြစ်မှာပဲဘုရားကအကြံပေးထားတာရှိတယ်စစ်ကြဝဠိမင်းဖြစ်ချင်တာများဘာခဲ့ရမှန်းလို့ကွာဒါနကိုလုပ်တဲ့အခါမှာသောနာတတာကိုအညာနာတမျိုးအာသင်္ခါရိကစိတ်ပါလဲပါကိုယ်တိုင်သိပြီးလုပ်တဲ့ကုသိုလ်တစ်ခုဆိုရင်တဲ့စစ်ကြဝဠိမင်းဖြစ်ဖို့ခက်တာမှမဟုတ်တာစစ်ကြဝဠိမင်းဆိုတာတာမန်လူထက်ကလူတယောက်ပဲဒါပေမဲ့ကံကတအားမြင့်လွန်းတဲ့အတွက်ကျွန်းကြီးလေးကျွန်းမှာရှိတဲ့လူသားတိုင်းကသူ့ကိုလိုလားတယ်ဆိုပါစို့တကယ်လို့များဖះလောင်းတာတော့မထွက်ခဲ့ရင်တကယ်လို့များနန္ဒမင်းသားတာယဟန်ဝမသွားရင်တကယ်လို့သာရှင်ရဟုလာဆိုတဲ့ပုဂ္ဂိုလ်ဟာကလေးဘွားကလေးကကိုရင်မိုးခဲ့ရင်သူတို့၃ယောက်စလုံးဟာစစ်ကြဝဠိမင်းဖြစ်မှာလူထဲမှာအမြင့်ဆုံးပုဂ္ဂိုလ်ပဲဘယ်လိုနည်းနဲ့မှလိုက်လို့မမီတဲ့ကံပိုင်တာဘာဖြစ်လို့ဒီလောက်ပြည့်စုံတာလဲပြည့်စုံမှာပေါ့ဒါနသီလလုပ်တဲ့အခါမှာဒီဟိအာလောဘကြောင့်အချမ်းသာဆုံးဖြစ်မယ်အာဒေါသကြောင့်ရုပ်ရည်အဆင့်လှပပြီးတော့အကျဉ်းမာဆုံးဖြစ်မယ်အာမောဟကြောင့်အရာရာသူများပြောစရာမလိုပဲနဲ့ကိုယ်ကိုယ်တိုင်ခွဲချမ်းစိတ်ဖြာပြီးတော့ဒါအမှတ်ဒါအမှန်လို့သိနိုင်တယ်အဲ့ဒီပုဂ္ဂိုလ်ဟာစစ်ကြဝဠိမင်းဖြစ်ပြီဆိုရင်တဲ့စစ်ကြရဲ့ယရနာလေအလိုလိုရောက်လာတာစစ်ကြယရနာဆိုအခုခေတ်ပြောတယ်ကိုပိုင်ဂျက်လီရင်လို့ပေါ့ဒါပေမဲ့ကိုပိုင်ဂျက်လီရင်ကလူအများတင်လို့မရဘူးစစ်ကြယရနာကြတော့သူတင်ကျင်တော့တင်တဲ့ခေါ်သွားလို့ရတယ်တဲ့ဒီကောစောပြန်လို့ဘာလို့ပေါ့ဗျာဇကိုင်းမှာရှိရမလားအဲ့လိုပဲတဲ့ဗျာအဲ့ဆိုတော့ဗျာစဉ်းစားကြည့်စစ်ကြယရနာလည်းရသေးတယ်ပြီးတော့ဗရမယယရနာဆင်းယရနာအိုးအဲ့ဒီခေတ်မှာကောင်းပြီညွတ်ပြီဆိုတဲ့အရာအားလုံးသူရတယ်ရမှာပေါ့တဲ့သမဏတာတာကိုညာနာတမေအသင်္ခါရိကအဲ့ဒါတခြားမှမရှိဘူးဒီမဲ့သမဏတာတာကိုညာနာတမေအသင်္ခါရိကကုသိုလ်ထဲမှာလည်းရှိတယ်ဝိပဿနာမှာလည်းရှိတယ်ကရိယာထဲမှာလည်းရှိတယ်လူတွေကလိုချင်တာပဲသိတာဘယ်လိုလုပ်မှသိမှမသိတာကိုဒီဟိခေါ်တဲ့ဒါအာလောဘအာဒေါသမောဟဒါစေတသိက်တွေဒီစေတသိက်ဖြစ်ပြီဆိုရင်ဒီဘက်ကစိတ်တွေဖြစ်တယ်ဒါပေမဲ့ရမ်းဖြစ်တာမဟုတ်ဘူးသူ့မှာကအမောပိုင်းဉာဏ်နဲ့ဆိုင်တဲ့စိတ်ပဲဖြစ်တာဉာဏ်မဆိုင်တဲ့စိတ်ရမဖြစ်ဘူးအဲ့ဆိုတော့ဗျာသူစစ်ကြရနာကြီးကိုစီးပြီးတော့လေအရှိကိုသွားလိုက်အနောက်ကိုသွားလိုက်မြောက်ကိုသွားလိုက်တဲ့အခုခေတ်ပေါ်နေတဲ့ယင်တွေဘလောက်မြန်တယ်ပြောအတန်တဲ့ဆက်ဆမြန်ပါစေရှေ့ကြောင်မြောက်ဖို့နောက်ကြောင်မြောက်ဖို့မြောက်ကြောင်မြောက်ဖို့ပြီးတော့ရှေ့လက်နောက်နဲ့ဝိုင်းထားတဲ့မြင်ဖို့တော့မမြင်ဖို့ဘာဖြစ်လို့သူတို့ရဲ့ကံကောင်းတဲ့ဆိုတာကအဲ့ဒီခေတ်ကလူတွေရဲ့ကံပဲပြပါမယ်စစ်ကြဝဠိမင်းဆိုသိတဲ့တိုင်းအဲ့ဒါနဲ့ဗျာတောင်းနေတော့ရှေ့ဘက်သွားတဲ့အခါမှာအိုးပူဇော်ကြတာအရှင်မင်းကြီးကျွန်တော်မျိုးတို့ကိုအုပ်ချုပ်ပါဘာဖြစ်လို့အုပ်ချုပ်ခိုင်းတာဆိုတမာသိကြလွန်းလို့တဲ့ပြီးတော့လူထဲမှာဆိုရင်အားကြားစရာသိကောင်းတာပဲတဲ့အစင်မရှိတဲ့ပုံကိုယ်တွေကသာလူယူနေရတာအစင်ရှိတဲ့ပုံကလူယူစံလို့ခေါ်တာလာပါခေါ်နေတာအစင်မရှိတဲ့ပုံကိုလာမအောင်ဆိုလို့ခါမှာတဲ့အရှိကျွန်းကလူတွေကနေတော့တောင်းပန်ကြတယ်တဲ့သူတို့ကျွန်းကိုအုပ်ချုပ်ပါဒါပေမဲ့သူမွေးတာကရှေ့ကျွန်းမှာမဟုတ်တောင်ကျွန်းမှာဆိုရင်သူကတောင်ကျွန်းမှာပြန်မှာပေါ့အဲ့ဒါနဲ့အဲ့ဒီရှေ့ကျွန်းမှာရှိတဲ့လူတွေကိုပြောတယ်တဲ့အေးငါပြောတဲ့စကားအတိုင်းမင်းတို့လိုက်နာပြီးနေကြအဲ့ဒီခေတ်မှာဥပဒေကမြင်မစားမရှိဘူးတဲ့သူများတဲ့ကိုမတတ်ကြနဲ့မေတ္တာထားပြီးနေကြသူများဥစ္စာကိုမတရားမယူနဲ့ကိုချင်းစာကြစသဖြင့်၅ပါးသီလနဲ့ပတ်သက်ပြီးဆုံးမပေးတာပေါ့ဒါပေမဲ့ဖះဟောတဲ့ချိန်မှာဒါ၅ပါးသီလလို့ပြောတာကိုအရင်ကလည်းဒီတိုင်းပဲလေဗျာသူများမတတ်တဲ့ပုံကိုယ်ကြီးလောကမှာရှိတာပဲဒါသီလလုံတာပဲလေလူတိုင်းမဟုတ်ဘူးပေါ့နော်အဲ့ဒါနဲ့ဗျာအားမလို့အားမရပေါ့သူတို့ကနေစေခြင်းနဲ့လေ
Edega, Channel Chanda, the Walla Gong, so in a Shinga, Lujan the logo. Tabi Dunia Modom, Nebu, Mino, Dane, Chimbi Neja, Tilonet. Now join your life, Tilonet, now join your life. Eddie, John and Jonaga, choose who they. I will do ye can't o me Nilo. Me, my boy, Tina, they can please on her. Tabi men, load again to do it, no. Load again to do it, Tamet, Tita, Madubu. Tita, Madu, load that come at this. Quadra, allow by they don't you go, you will like it. The boo to the Lula, John Lodan Mahobu. A new say that one, no, can Arabi. And a new say where Kuna Jogede, would it sound the Shamba, Pira Abamania, go Yesa, Iago, Mueva, Pira Bina, Dit Neva, Shimbia, dear Dana Lodacama, Dinner blue, did our Biorale, Mazia Valley. The detail. Naku the lonely, I would appeal on Yam. Naku the lonely, I would appeal. May I would look Coco, my locana. That's a Dana Lodome, Chamber. Ruba, Jama, Pio, Logodra, neighbor. Jana in our Biora, Diega, Araja, Kamado Banana Salidega, Yanada Bio, Sanaba, Ruba, Sanga, Aruba, Sane. No shit bomb, listen up on a bar. Pinina, Aloba, Adoda Amos, Diego, a jump you widow. Lunele Pinade, Pimale Pinade, Neighbor Young. Blue Pimale, Blue Yamale, Talil, Name Mayama, Madelumia. Low Neon Yama Mobuno. Low Neon Miabu, lonely in the Yodas, never out a job of Valopia Homado. Kedagam Yodabia Horaman Lebu, to call me a Holula, Docalo. I'm you. Raja, go Nevido, Yango Tedaniama, that be net jet here. Hobby within the Kuli. As I say, listen at Conabana, Yama Pit Sidae, neighbor Yosidae, Tomo, Lu, Tomo, Napi Sidae, a check along Lejabo. Lu, Yamama do no? Lu, Nat, Yama, neighbor, a check leja. Kunaga. Such a worry man of Yoraha, Lutema and Minzo. Lutem Yimana Bogumishibu, Lutem Channel Bogumishibu. Kavama, a channel, a low web your to the channel of Polarabe, a jingas and begging a channel of a blessing. Oh, sound a Bogo, channel Aveli, to the Dara Pola Mave. Papilo, can go accounts on Mujuza Kaye. Kuda Darelo, Lokama, Shini Mabe. Shimpia, Lokama, Shin she visible. Dio Yaran and Dime, or Mayakan Tisagora. The Gede Yadabogo Dango Godwiji, Kogo Amlo Amia Pilara, Danamo, Loduaja, Chia, Tana the Fulham. Tana, Tanaga, Lu, Tomo, Net. Opina? Tana lobby is also Lula Dana Bira Gana, Judah Willa Brava, Betana Sura. Padisaga or Dana, Dona, who don't kill Luria, Toro, kill me. You don't go as a gum shibul. Yeda Gruna Muria Ubeka Tanya, Pani Tani. Midas of Bagura, Father Biana de Kele. And Lula Violeta. Dana didn't be a Gana Judah Muda, Alon Dana Bebo. Tabi me, Dana, Pita, Dana Pita, Gino, Pita go. Pali Tanga, Dana Ludua Done. Tabi me, Belu Bima Dana Le. Tali of the Tabulore. Payone, Dana Mapida, Amiaji, Tiao, Aloba, Luginese, Mashi, Ya, Sejin Ma. Kuluginam Fiabu, to me, Yasikiam. Adoda Judah Pogoboma, Saint Mesua, Semakoyabu. Amokanatana, Aloba Adodan and what we go. Do you let Analodabe? Do you let Analodabe? Paquales, Nyapara Mapara Quara. Amor Guarano, Jana Dube, in the Chavina. Aloba, Bama Lujimbane. Bama Madandaba. Shimjaye, Bama Madana and Paloma Le, Beoma. Aloba the Bawaga, 2 years the Bawaguga. But those Sigama, you ninja Matabu. Dabi me Ludango, Ya Sejin de Aloba the Bawaga.
ပြီးတော့အာဒေါသဒေါသနဲ့အာဒေါသဆန့်ကျင်ဘက်ကိုဒေါသဖြစ်ပြီးဆိုရင်ဘယ်သူကိုမှမကြိုက်ဘူးဘယ်သူကိုမှမကြည့်ဘူးတဲ့ဒါပေမဲ့အာဒေါသဖြစ်တဲ့လူတိုင်းကိုကြီးနေတာတဲ့တဦးတလေကြီးတာပြောတာမဟုတ်ဘူးနော်အဲလူကပုဂ္ဂိုလ်ကတရားလည်းဖြစ်မယ်တထောင်လည်းဖြစ်မယ်ခွေးလည်းဖြစ်မယ်ကြောင်းလည်းဖြစ်မယ်ဘာကောင်မှဖြစ်ဗျာအားလုံးပေါ်မှာမေတ္တာထားနိုင်တယ်မမုန်းပေါ်ဗျာဒေါသမထွက်ပေါ်ဗျာအမျက်ထွက်ဘူးမကောက်ဘူးထောက်တာကိုပြောတာတချို့ရှိတယ်ကောက်တယ်ဒီလိုဆိုမပေးဘူးဟိုလိုဆိုပေးမယ်ဒါမျိုးဖြစ်တာကိုဒါပေမဲ့တဲ့အာဒေါသဖြစ်ပြီဆိုရင်ဖြစ်နေတဲ့အချိန်ပြောတာနော်အမြဲတမ်းမဖြစ်ဘူးအမြဲတမ်းမဖြစ်ဘူးမေတ္တာကိုဘယ်လောက်ပဲပို့တယ်ပြောခဏလေးပဲပို့နိုင်တာပို့ပြီးပျောက်သွားတာဒါကြောင့်မို့စိတ်ကိုထိန်းတဲ့နေရာမှာအာမောဟပညာပါမကိုထိန်းနေတာဒါပေမဲ့ဒီပညာလည်းပဲကြည့်တာနော်ဒီအာမောဟပညာလို့ပြောပြီးဆိုရင်ပေါ့နော်မောဟရဲ့ဆန့်ကျင်ဘက်ကြည့်ရတယ်မောဟကဝိစေကိစ္စပြီးတော့ဩဒေသဒါမောဟနော်ဒါအာမောဟဆိုရင်ဝိစေကိစ္စဆန့်ကျင်ဘက်လတ်တာလို့ပြောတော့လတ်တာဖြစ်လာတာဒါပြင်မဲ့ဆိုမဟုတ်ဘူးတဲ့ဩဒေသကတတိတဲ့သာတာပညာနှစ်ခုကိုတတိနဲ့ထိန်းတာအာကုသို့မွဲဇေယဘူးပေါ့ဗျာကုသို့ကြာလေကုသို့ကျိုးဟာကြာရှည်ခံလေပဲကုသိုလ်ကခဏဖြစ်ရင်ကုသိုလ်ကျိုးခဏတော့ရောက်မယ်ဒါပေမဲ့ကြာရှည်မတည်ဘူးလောကမှာချမ်းသာတယ်ဒါပေမဲ့ပြန်ဆင်းရဲသွားတာမတွေ့ဘူးလားတန္တရာသွားတဲ့ခါမှာတဘွားစာမကြည့်ပါနဲ့ဒီကံကအောစရာတစ်ခါလောက်လည်းပဲတန္တရာတစ်လျှောက်လုံးသုံးလို့ရတဲ့ကံတွေပါတယ်ဗျဒါပေမဲ့ကိုရဲ့အသိပေါ်မှာမူတည်တာနော်ကိုသိကနည်းနည်းဆိုရင်နည်းနည်းပဲပေးမှာပေါ့မြင်မြင်သိမြင်မြင်ပေးမှာပေါ့ဟုတ်ပြီဦးဇင်းတို့ဒါနလုပ်လိုချင်ပါနဲ့ဘာဖြစ်လို့မလိုချင်ပါပြောတယ်တဏှာပါမှာဆိုလို့တဏှာဘာဖြစ်လို့သိခဲ့တာလဲအဝိဇ္ဇာပါမှာဆိုလို့ကြောက်မှုမှာပေါ့အဝိဇ္ဇာတဏှာမူလနှစ်ပြဆိုတာတန္တရာလဲခြင်းအကြောင်းတစ်ခုကအဝိဇ္ဇာနဲ့တဏှာဘာဖြစ်လို့တဏှာဖြစ်တာလဲလိုချင်လို့ပေါ့ဘာဖြစ်လို့အဝိဇ္ဇာဖြစ်တာလဲအမှန်မသိလို့ပေါ့ဒါကြောင့်မို့မလိုချင်ပါနဲ့ခက်တာကဒါနလို့ချမ်းသာခြင်းတာပေါ့တပိုင်းသေးနေတာဒါပေမဲ့အဲ့လိုချမ်းသာခြင်းတဲ့လူတွေဒါနလို့အခုတည်းမချမ်းသာသေးအဲ့ဒါဒါနကကုသိုလ်ကအကျိုးမပေးဘူးလားမေးစရာဖြစ်လားချမ်းသာခြင်းကကုသိုလ်မှမဟုတ်ပဲနဲ့ချမ်းသာခြင်းလောဘဆုံးလုံးခြင်းမှာအာလောဘလေကုသိုလ်နဲ့အကုသိုလ်မကွဲတာအခက်ဆုံးလူတွေကလေစိတ်ထဲမှာအကုသိုလ်ဆိုလူမြောက်ကိုဆဲမလို့ထင်တာမဟုတ်ပါဘူးဗျာစိတ်ထဲမှာလိုခြင်းစိတ်မရှိတာပေးခြင်းစိတ်ဖြစ်နေတာလွတ်ခြင်းစိတ်တွေပေါ်နေတာမှအလောဘကုသိုလ်လို့ခေါ်တာတရားရောက်ကိုချစ်တာတွေတရားကိုတန်တာတွေတရားကိုတွေးကျင်တာတွေအဲ့ဒါကုသိုလ်မဟုတ်ဘူးဒါအကုသိုလ်ခေါ်တယ်ကျွန်တော်မျိုးတော့လေပစ္စည်းတွေကိုပေးလိုက်ပြီးဆိုရင်ကုသိုလ်လို့ပဲထင်တာပစ္စည်းထုတ်ပေးလို့ကုသိုလ်ဆိုရင်ဗန်တွေကအေဒီယန်ဆက်တွေကပစ္စည်းထုတ်မပေးဘူးလားကုသိုလ်လားကတ်ထုတ်လိုက်တယ်လေခဏနေလိုက်တာပတ်စံထွက်လာတာပဲလေပစ္စည်းကိုကုသိုလ်လို့မခေါ်ပါဘူးခင်ဗျာအတိကိုမှကုသိုလ်လို့ခေါ်တာလေဒါဆိုရှင်ပြရေသိနေပြီးမဟုတ်လားခက်ပြီးမလို့ခြင်းဘူးလို့ပြောရင်ပေးမှမလို့ခြင်းမှသိမှာပေါ့မလို့ခြင်းသာပြောတာပိုက်ပစ္စည်းပိုက်ပွေးထားလို့ဆိုရင်လူတို့တင်အလကားပါကွာမလို့ခြင်းသာပြောတာသူပစ္စည်းတင်ထားတာပဲအဲဒါမလို့ခြင်းဘူးဆိုတဲ့သင်္ကေတကိုပြဖို့အတွက်ပေးရတာမမုန်းပါဘူးဆိုတဲ့သင်္ကေတကိုပြဖို့အတွက်ချစ်ပြရတာငါမမုန်းပါဘူးကွာဒီလိုနေမျက်နှာကြီးခက်နေတယ်ဘယ်သူကယုံမှာတော့မမုန်းဘူးလို့ဒါကြောင့်ကိုကနေပြီးတော့ကိုယ်တို့ဖြစ်နေတဲ့ဆိုတာကိုထောက်ပြမှာခက်တာလူတွေကလေထောက်ပြစရာမလိုပါဘူးကွာထောက်ပြစရာမလိုရင်ဘုတို့ကချစ်မှဘယ်သူသိမှာချစ်တယ်လို့ပြောမှာဟိုကချစ်တယ်သိမှာပေါ့ငါဘယ်သူမှပြောစရာမလိုငါအကုန်ချင်းယူနေလို့လားဘယ်သူသိမှာတော့ဒါကြောင့်ထောက်ပြရတယ်ကိုမှရှိနေတဲ့အရာတွေကိုထောက်ပြရတယ်ဒါကြောင့်မို့အာလောဘရှိကြောင်းကိုဒါနနဲ့သက်သေပြရတယ်အာဒေါသရှိကြောင်းကိုသီလနဲ့သက်သေပြရတယ်ငါဘယ်သူမှမမုန်းပါဘူးလို့ပြောရင်မရဘူးမမုန်းရင်လူတိုင်းချမ်းသာအောင်ကိုကမေတ္တာပို့ပေးရမှာပေါ့လူတိုင်းအသက်ရှင်အောင်ကိုကရှောင်ကျဉ်ပေးရမှာပေါ့အဲ့ဒါသီလခေါ်တဲ့ကျွန်တော်မျိုးအဲ့တော့မသိဘူးဘယ်သိမလဲသိအောင်မလုပ်ပဲနဲ့သူတို့ကထင်တာလေပုံညာကိရိယာဝတ္ထု10ပါးလုံးရင်လုံလောက်ပြီထင်တာမလုံလောက်ပါဘူးအခုပြောနေတဲ့အားလုံးဒီမှာအာလောဘအာဒေါသအာမောဟဒီစေတသိက်
နောက်ကဖြစ်လာမဲ့သုံးလာတော့ညာတဲ့အာတိခါကစိတ်တဲ့စိတ်ဆိုတာကနာမမြင်ရဘူးဖြစ်နေတာကိုကိုကတတိထားမှသိနေမှာပေါ့ပစ္စည်းကိုသွားကြည့်လို့ဘာထူးမှာတော့အကန့်လွှဲရင်အကုန်မြင်ရပဲလေမြင်ုံနဲ့မှန်တယ်မထင်နဲ့သိနေမှမှန်တာအဲ့ကြောင့်ဒါနလောက်ပါပြီဆိုတဲ့ပုဂ္ဂိုလ်တယောက်ဟာပြည့်စုံဖို့အတွက်သီလပါပြရတယ်အာရောသာဖြစ်ကြောင်းကိုသီလပါပြရတယ်ဒါကြောင့်သီလယူကြတာပေါ့မလို့ခင်သီလယူမတွေ့ဘူးလားဟာဆရာတော်ကြွလာပြီကြောကြဆိုတခြားမဟုတ်ဘူးအဲ့ဒါရှင်များတို့ကိုတယောက်မမုံဘူးရှင်များမမုံဘူးနော်အလှခံပုဂ္ဂိုလ်အားလုံးအလှမခံတဲ့ပုဂ္ဂိုလ်အားလုံးတယောက်ဒေါသမရှိဘူးအားလုံးကိုခွင့်လွှတ်တယ်အားလုံးကိုနားလည်ပေးတယ်ဒါကြောင့်တယောက်သီလယူတာပေါ့အာရောသာသင်္ကေတဒါနဲ့မျိုးမဟုတ်ဘူးတရားမနာဘူးလားအဲ့ဒါအမွှာရဲ့သင်္ကေတတယောက်မသိဘဲနဲ့လောက်တာမဟုတ်ဘူးနော်ရှင်များတို့ပြောတဲ့အတိုင်းတယောက်လောက်တာအဲ့ဒါအမွှာခက်တာကပြောချင်လို့ပြောနေတာနာချင်တော့နာမရဘူးကာယကံဝစီကံမနောကံကံသုံးပါးထပ်မှလူတယောက်မြတ်တာမျိုးလူတွေအတွေ့အထဲမှာဒါနသက်သက်ပဲထင်တာမဟုတ်ဘူးဘာဖြစ်လို့သီလယူတာလဲဒေါသမရှိကြောင်းတက်သေးပြတာဘာဖြစ်လို့တရားနာတာလဲမောဟမရှိကြောင်းတက်သေးပြတာတချို့ရှိတယ်တရားနာစရာမလိုလှုပ်လိုက်တယ်အဲ့ဒါသိကြတယ်အဲ့ဒီပုဂ္ဂိုလ်မှာဘာဝနာမှန်ကန်တဲ့သိမရှိနဲ့ဘာလို့ပြောရင်သမထလည်းပါရင်သို့မဟုတ်ဝိပဿနာပါမှနိဗ္ဗာန်ရောက်ခြင်းအကြောင်းသမထပါရင်ဇန်ရခြင်းအကြောင်းမတူတရားနာစရာမလိုရင်းနှီးလို့ပြီးရင်ဒါနမဖြစ်မှာပေါ့လှုပ်ပေါင်းတာဖြစ်မှာတော့ဒါကြောင့်တရားနာပြီးမှလှုပ်ပါပရမသီလယူဒုတိယတရားနာတတိယဌာနတော့ဘာဖြစ်လို့ဒီအစဉ်တိုင်းလောက်တာလဲသိလို့စိတ်တည်ငြိမ်မှုမရှိရင်ကုသိုလ်မမြဲဘူးဆိုတာသူသိကိုသိလို့ပညာဘာလို့တာလဲသီလဘာကြောင့်ယူလဲဆိုရင်ဒီတော့ဒီအရင်ကတည်းကမကောင်းခဲ့ပေမဲ့လို့အခုအကောင်ဆုံးကြိုးစားပြီးနေပါမယ်ဘသူကမှလည်းမတတ်ပါဘူးဘသူကမှလည်းမဆဲပါဘူးမေတ္တာပြည့်နဲ့နေပါမယ်လို့ပြောပေးတာဒါပေမဲ့လေဒီတော့ကုသိုလ်လုပ်တဲ့အခါမှာစိတ်တွေလွင့်ပြီးတော့ဥဒိစ္စနဲ့ကုသိုလ်မလုပ်ပါဘူးတတိထားပြီးတော့ကုသိုလ်လုပ်ပါမယ်ဒါကြောင့်ရှင်ပြန်တရားဟောပေးပါသမထဆိုတခြားမဟုတ်ဘူးလူတွေအတွေ့အထဲမှာရှုမှသမထလို့ထင်တာကိုမဟုတ်ပါဘူးဟောတဲ့တရားကိုအာရုံစိုက်နေတဲ့အခါမှာလဲသမထသမာဓိရတာပဲပေါ့သမထဆိုသမာဓိပြောတာလေဒါဆိုရင်ဟောတဲ့တရားကိုသိနေတာကဝိပဿနာလို့ခေါ်တယ်ခင်ဗျာဒါဆိုရင်သမာဓိလည်းရှိတယ်ပညာလည်းရှိတဲ့ပုဂ္ဂိုလ်တွေကကြိုက်တဲ့ဒါနဝန်တော့နိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်မှာပေါ့ဝိပဿနာပါတာကိုဝိပဿနာပါရင်မလို့ခြင်းဘူးလွတ်ချင်လာတာဝိပဿနာပါရင်လိုချင်လာတယ်မလွတ်ချင်ဘူးဒါကြောင့်တဏှာနဲ့လွတ်တာနဲ့မတူဘူးလို့ပြောတာတော်များလွတ်တဲ့ကုသိုလ်ဟာတဏှာပါတယ်မေးကြည့်ပါကိုပြန်မေးကြည့်ပါဥစ္စာအခုအားပါပြောနေတာနော်နှွဲဖို့အချိန်လည်းမရှိဘူးနားလဲအောင်ပြောပေးနေတာကိုယ်တိုင်လောက်တဲ့ကုသိုလ်ပြန်တွေးကြည့်ငါလောက်တယ်တစ်သူများလောက်တယ်နှစ်ကိုယ်တိုင်လိုချင်လို့လောက်တယ်ဒါနလောက်တယ်ဘာကြောင့်လောက်တာလဲဆင်းမှကြောက်လို့လူတွေကလေလူဘဝမှာပဲဆင်းရတယ်ထင်တာမဟုတ်ပါဘူးနတ်ပြည်မှာလည်းဆင်းတာပါပဲပြည်မှာလည်းဆင်းတာပါပဲပြည်မှာဆင်းလို့ပြည်မှာ20ရှိနေတာပေါ့ချမ်းသာတပုံနဲ့ဖြစ်နေမှာလေပုံစံမတူဘူးဘာဖြစ်လို့မတူတာလဲကံမတူအကျင့်မတူလို့အဲ့ဒါကြည့်တော့ပြီအနေမြင့်ရှိနေတာပဲလေဗျာ30ပုံဆိုကြတဲ့ကအနေမြင့်ရှိနေပြီသားအတာဆုံးဆိုတာမရှိဘူးမကြခင်ကိုကလိမ့်သွားတာဘာဖြစ်လို့သိရကိုဒီလိုတော့သိတဲ့နာပေါ့ဒါပေမဲ့မသိဘူးချမ်းသာခြင်းနေတယ်ဗျာချမ်းသာနေခြင်းတာအာရောဂမဟုတ်ဘူးလောဘအပြစ်မြင်တာအာရောဂမဟုတ်ဘူးဒေါသလှုပ်ချင်တာလှုပ်တာအမောမဟုတ်ဘူးမောဟတလွဲကြည့်လိုက်မျိုးကုသိုလ်လုပ်တာကုသိုလ်ပုံစံနဲ့မတူဘူးဒါကြောင့်ကုသိုလ်မြင်ဖြတ်ကြာရှည်တီလေးအကုသိုလ်ဖြစ်ဖို့အများကြီးလေးပဲဘာဆိုတော့ရှည်ထွက်အချိန်ကြာလာတာကိုဒါကြောင့်ဖုံရောက်တာနဲ့ဘာမှစကားရပြောနေနဲ့တရားတန်းလို့လိုက်ပြတ်သွားတာအဲ့လိုမဟုတ်ဘဲနဲ့တရားလေးလူမစုံသေးဘူး
Lum Sunday la Kisam you. I do Saka shop on the Agudo when I go to Janam Agudo Moizine. I go to Janam Agudo Wimsey. Ah, Shemia Modiva out. I go to Agudo Pini, Doka Pinima, Akudo Jadam Akudo window, Doka Neta. Now, Kudo Agudo Moizine, a Saint Bila, Mabila, Toka Winare, Tanamiado, depression when life is a Dejare, say Jayoga Pila. Macon the county, take a counter to Macon. A Saint Bilazo, Pile, Pilazo, Pilu. Pila may be like in at the jar, Rulacos Daba County. One Macombo, Venevia, Araja, Piu Sajaba, Tasu Shimia. Who the Priago, Dio, Blue Tamamale. Dana loves a chain with no Tamatara sheet. So was it on ye? Sure. Yeah. Did we have? Who do we have? Of that chamber. That Chualama. Who go dollar was in? Yes, see Malumaji. Who do? The my chamber. Tingan Lumas and Tingan Lumaji. Son was a some Lumaji. Saza Lumas, Saza Lumaji. Lubin, Pidal. That's a synergy ball. So 3 minutes for an it. Do it example. Who do we change a Pujaba? So the chain of Yanachindia. Lubida chain bobby. That's a song to be ma. Chimel Sanya Samsanya in the tribute at Miyabu. I know Dilama, we was a Palara. Hobby, Sondri Jia. Thousand then big and Buarabia, say bang, man, donga. Tame a chair jackabies or midday deep in Kansanjiazo. Hobby, deep young. Loba Mabane, Dolam Bane, Mohamabane. Aloba, Lochiame, Aroda, Drawada, Boma, Yida, Shiniame. Amoha, Lodelo, Boma, Diniame. Hobby, Sanjia. Point Bene, Point John Lavi. I didn't get you, Ragolo, Yarakam. Kuya Setama, Takudo, Sada Chain, Hodelo, Tarala. Chualabi, Kisada, who remind that. Main Kudo logo that pure had a change, Yabi, Ludi all the Robia, Diana, change Java, become ya all the logo. Chualabi, oh, Tangaya Kuzela Yolabi, Tona Bobby, Tamaya de Chema, Kugan, Lumia. Milking didn't hear up for Hobby Yabi, everything I saw it all. Pachindy, Sarori, Sponsavi, Pian, Duarati. I change Madam, Kudu, Kudu, Sound, Lonabula, and love in it. I'm sure you're blood about and look at some shoe. Palojama Mulu. Chuala chain the dog, Pianachindi. Hobby Yala be there, wasn't it? I love less than Pamat Hosen, Oka than a grome. That's a grow in a Jalaza. Ah, job, the ma, Amoa, but the below ye, to he call it. Below ye, he lonely that chain to do no, lonely Jinduru, Tamet, Binita, do. President I say, she, young as she, Luda at the Tunime, Matene. Tanamo Wamali, anemia, Quawala. Queen Mida do win up zero. I do not go down to people, Malu. The Kanya go and name, do not down to people, Malu. Papilo. Hard as again, Madulo. Dinner on the Madulo. Chatala, the idea at the time of Lumane Bozoli. Tanamo, a did do what Mimasa Shadano, Linga and Dobby. She met the other Lumia, the Baracan of his shoe. Now was the other of Samapi, Maname Pima Bo, Manana Jana Dota Winamali, Dota Sura Sera Sura Garamobu, Sitemijara Pilara. Piro Swanlaya Mali, Navajida, Lalumbina, Kuku, Alumaja Pilara. Ah, oh, I'm a medium of Pilar, get an arm, they will. Toda, the people. That's a John Lavis. Tila use the charge of mobile, a yenga, Balabe, Nibika, who Kayaga was saved. Tabime, Gans around I was here. A yenga, Madiban and look at Agudo, she gone, she didn't. Oh, Dajamo, Ogada, Ogada Sura Shambo, a young man, Chigabazi. Dida. Obi the la you be a yenga a bit with cannot be a big king down that they jump. That they love.
ရှင်ဗျာအရင်ကတည်းကမသိလို့လိန်ညာနဲ့ရှိအောင်ရှိလိမ့်မယ်ဟုတ်ပါပြီဗျာအဲ့ဒီလိန်ညာအပြည့်တွေကြေပြောက်ပါစေတော့အခုမလိန်ဘူးဒါ politic တင်တာပဲမင်းမထူပါဘူးတရားနာပြီးလိန်မှာပဲတရားနာပြီးမှလိန်မဲ့ကိစ္စလေတရားနာနေတဲ့အချိန်တွင်အလှလုံးတဲ့အချိန်တွင်မလိန်ဘူးလေသူကတက်တက်လုံးမလိန်ဘူးလို့အမခန္ဓာမှာမဟုတ်တာအမခန္ဓာဇီဝဒပရိယတန်မရှိဘူးဆိုတာပဲရှိတယ်ရှင်မြတ်တက်တက်လုံးဝမကျွလွန်ပါဘူးဘယ်သူအမခံလဲအဲ့ဆရာတော်ရှိရဆိုပြမယ်ဇီဝဒပရိယတန်အသက်ရှင်သမျှကာလပတ်လုံးစကားပဲရှိတာဒီကမှမဟုတ်ဘူးနဲ့ဒါကြောင့်မို့ပြရပေါ့နော်ရှင်ဗျာတို့ရောက်တဲ့ချိန်ကနေတော့ပြန်တဲ့အချိန်တွင်းမှာလုံးဝသီလမကျိုးစရာဟုတ်တော့မပြောနဲ့ပေါ့နော်စိတ်ထဲမှာပြောတာထုတ်ပြောစရာမလိုလေဟုတ်ပြီနော်ပြီးတော့တရားနာမယ်ပရိနာနာဘာနာနာဗျဒါဓမ္မတဝနာကုသိုလ်ပဲတရားနာတာဘာဝနာပဲကိုပရိဝေနာနာတရားပဲနာနာတစ်ချက်တော့အတိပေးခဲ့မယ်ကိုကနေပြီးတော့ကုသိုလ်လုပ်တဲ့အခါမှာကုသိုလ်ရိုးရာတိုင်းတရားမဟောခင်မှာပရိယောလေးရှိတယ်သာမန်ကုသိုလ်လုပ်တဲ့ပွဲဆိုရင်ကိစ္စမရှိပေမဲ့လို့ကိုယ့်ရဲ့မိဘတွေပဲဖြစ်ဖြစ်ကိုယ့်ရဲ့သားသမီးဖြစ်ဖြစ်ကိုယ့်ရဲ့ဆွေမျိုးတွေပဲဖြစ်ဖြစ်ရည်ရွယ်ပြီးအမျှဝေမဲ့ပွဲမျိုးဆိုရင်တော့ပရိမယောတာပိုကောင်းတယ်ရှင်မဲ့ကိုယ်တော့မတိုးတာကိုယ်ပဲတိုးတာလာမဲ့ပုံဝယ်မရဘူးဒါပို့ပြမို့လို့ဦးဇင်းတော့မသိဘူးလေထုံးစံနဲ့ဗမာပြည်မှာတော့တည်တဲ့အတိုင်းပဲဗျရောက်တာနဲ့ဒီလာယူပြီးရင်သမဏဆက်ဝတ်လို့ချထားလိုက်တာပဲအဲ့ဒါကအမြဲတမ်းမမှန်နိုင်ဘူးမှားတယ်လို့ပြောတာမဟုတ်ဘူးနော်အများနဲ့မှန်တယ်ကိုဘာဖြစ်လို့လဲဦးဇင်းတို့ကိုယ်လည်းမသိဘူးလေဗျာကိုယ်လည်းဗမာနိုင်ငံမှာနေတာကြာလာတော့ထုံးစံတိုင်းပေါ့ဗျာသူများနိုင်ငံရောက်တဲ့ခါမှာဒါမျိုးလုပ်တာပဲဒါပေမဲ့ဗျာကိုကတော့ခပ်ပေါ့ပေါ့ပဲဗျာအများဝေးတာမပေါ်နဲ့ပြုတ်ဒါနကိုပြည့်စုံတော့ရတယ်အများဝေးတာမပေါ်နဲ့ယူမဲ့လို့ရှိပါမလားမထင်နဲ့ရှိကိုရှိနေတယ်ကိုမသိတော့ဦးဇင်းတို့ခက်တည်ပဲတခါမှမကြုံဘူးတော်တော်များများသူများနိုင်ငံတော့မှကြုံဘူးတာတရေဆိုတာလေကိုယ်နိုင်ငံမှာရှိတာမဟုတ်ဘူးအဲ့ဒါကြည့်တော့ပြီအခုတို့လို့တူဒီလိုပဲဖြစ်တာပဲဘုရားဘာသာနဲ့မဆိုင်ဘူးကံနဲ့မဆိုင်တာဟုတ်အဲ့ဒါနဲ့ဗျာကိုထုံးစံနိုင်ပေါ့လောက်ထလိုက်တာပြီးသွားတာပေါ့ပွဲတော့ပြီးသွားပြီဆိုအေးစေးဆွမ်းစားပြီးတော့နားနေတဲ့အချိန်မှာလာပါလေရောကျေးဇူးရှင်ရငိုပြီးတော့ဟာဘယ်လိုဖြစ်တာတော့သူကစောင်းနေတာတဲ့ကိုစောက်တာမဟုတ်ပါဘူးအမြဝေးမဲ့လူစောက်တာ10နှစ်ရှိပြီတဲ့လူတွေပေါ်တာခပ်ပေါ်လောက်တာကိုယ်နဲ့ပါတာပါပဲမြင်မမြင်တော့ဘီးမဆိုင်ဘူးလေဘီးမဆိုင်တော့သူမြမရဒါကြောင့်မို့ဘာဝနာကိုဦးစားပေးရတယ်တရားနာရတယ်အရင်တရားနာတဲ့အခါမှာပါသွားတာပေါ့ဘယ်လိုဖြစ်လို့တော့သူနှင်ထုတ်လိုက်တာတဲ့ဩဇာပဲပြို့အဲ့ဒါကြုံမှပို့ယုံတာဗျဒီမဲ့တော့ဒီဥစ္စာတော့ပို့ယုံသွားတယ်နှင်ထုတ်လိုက်တာတဲ့သာတို့ခေါ်ကျင်တာခေါ်လို့မရဘူးတဲ့ဩဟုတ်သားပဲတဲ့ဒါတော့လူတွေကတော့မသိဘူးပေါ့နော်ကိုတွေးကြည့်တယ်ပရိကအထင်မသိနဲ့လူတွေရဲ့အတွေးထဲမှာပေါ့နော်ဘာမှဖြစ်ဘူးထင်တာကိုတွက်တာမဖြစ်နေပဲသူ့အတွက်ဖြစ်သွားတာလေအဲ့ဒါနဲ့ဗျာသူတောင်းပန်ရှာတယ်ပေးပါတော့တဲ့10နှစ်ကြာပါပြီဆိုတော့ပြန်လောက်ရတာပေါ့အဲ့ဒါမှသဘောပေါက်သွားတာဒါကြောင့်မို့အခြေအနေကမတူဘူးအကောင်းဆုံးတော့ဗျာအားလုံးပြီးမှပြည့်ရောလဲပြိနာလဲအရှုံးမရှိပါဘူးဒါပေမဲ့ဒီကြားထဲမှာပြိနာသွားရင်ဥစ္စာအမျှဝေမှာအမျှမဝင်ကပြိနာလိုက်မဲ့ဆိုရင်ယူမဲ့ပုဂ္ဂိုလ်ကြီးများပဲဖြစ်တယ်ဖြစ်နိုင်မဲ့ဆိုရင်ပေါ့နော်ဥစ္စာဗမာထုံးစံတိုင်းမှားတော့မဆိုတော့နော်တကယ်ယူတဲ့ပုဂ္ဂိုလ်ရှင်အစင်မပြေတော့တာအမှန်ဒါကိုတွင်းမို့လို့ပြောတာကိုတွင်းတွေ့ခဲ့ဘူးလေကြောက်တယ်အဲ့ဒါလေဘင်းထိုင်ရင်ဘယ်လိုလုပ်မလဲကြုံဘူးတဲ့နော်အဟုတ်ပြဒါကိုတွင်းမို့လို့ပြောပြနေတာဒါကြောင့်မို့ကိုရဲ့အမေသေလို့ရဲ့ level ဖြစ်လာ level ဖြစ်လောက်တဲ့ချိန်မှာရှောက်ထားလိုက်ရှင်ပြန်ပြိမရောပါနဲ့ပြိကကိုရုပ်လဲရတာပဲဟာဘုန်းကြီးရောမဆွမ်းတယ်လို့ဖေရမဟောဘူးပြိရုပ်တဲ့လူတိုင်းဆွမ်းတာပဲဒါကြောင့်မို့ကိုရဲ့မိသားစုအတွက်ရည်ရွယ်ပြီးလောက်တဲ့ကုသိုလ်မျိုးဆိုရင်တော့ရှောက်ထားလိုက်အရှင်ပြတို့ပြိမရောလဲရပါတယ်ဗျာခါကြမေးလိုက်မယ်
သူရုံးနေကြကိုဟာတခါကြီးဘာဖြစ်လို့တော့ဒီလိုရေကျဲကြောက်ပါဗျာလို့ရှောက်လိုက်ပေါ့ကိုအောင်တော့သက်သာတည်တယ်ကျေးဇူးတင်လိုက်တာဟုတ်ပြီနော်ဒါဆိုရင်တရားနာပါခရူးဆိုင်ပါမှန်ကန်တဲ့အသိရှိတဲ့ပုဂ္ဂိုလ်မှာတရားကိုစိတ်ဝင်စားတာနော်မှန်ကန်တဲ့မရှိရင်တရားစိတ်ဝင်စားဘူးနော်ရိုးရာနာတာမဖြစ်စေနဲ့သိလို့နာတာပဲဖြစ်စေဆိုပါဆိုဘာဖြစ်လို့တရားနာတာလဲဘာဝနာစိတ်တွေငြိမ်အောင်လွင့်နေတဲ့စိတ်တွေငြိမ်သွားအောင်တရားနာတာဘုန်းကြီးဟောလို့တရားနာတာမဟုတ်ဘူးကျေးဇူးရှင်တို့ရဲ့လူတွေကဘူးမသိကိုမသိဟုတ်ဘုန်းကြီးတရားနာနေတယ်မြွတ်နေတယ်သိရမှာပေါ့ဒါဆိုရင်ဦးဇင်းတို့ဗမာတွေလောက်တဲ့ကုသိုလ်ကအလုံးအောင်ကြည့်လိုက်ဒီလိုလုပ်တာမဟုတ်ဘူးသူများလုပ်တာလုံးနေမှာဖြစ်လေပညာပြောမှမသိတောက်သွားတာအဲဆိုဒွေပဲဖြစ်နေမှာပေါ့လုပ်တဲ့ကုသိုလ်အစင်နေနေဦးမှာမှုံနဲ့လောရတာပဲလေဗျာအောင်နဲ့ဆန်းနဲ့ဘာဖြစ်သွားလဲပြောလည်းမကောင်းဘူးအခုမလို့ပြောရတာမှန်ရင်ပြောတာလေလုပ်တဲ့ချိန်မှာပြောဘူးဘာလို့ပြောမှာတော့ခဏကြာရှင်းပြမစားနဲ့ကြွတယ်ပြောလို့ရမလားအဲထမင်းစားတန်းနေထပ်ပြရမယ်ပုံနဲ့ပြောဘူးစိတ်ချလုံးအောင်ပြောအမောတော့မခံနိုင်ဘူးလေဗျာဒါဆိုရှင်းပြတာတင်တာကြတော့မတူဘူးဟောတာကတတ္တတို့ဖို့သင်တာကပညာတို့ဖို့ပညာတို့အောင်ဆိုတော့သင်ပေးတာကိုဟုတ်ပြီဒါဆိုတရားနာဟောသူသမာဓိရှိတာမရှိတာကိုယ်နဲ့မဆိုင်ဘူးနာသူကိုလိုချင်တာလေကိုလိုချင်ကိုလို့ပဲဟောတယ်သူကဟောညဟောနေမှာတော့ငါဂိမ်းမဆိုင်ကိုဂိမ်းမဆိုင်ကိုပြည့်သူဂိမ်းမဆိုင်သူပြည့်ကိုကိုမြူနေရှင်မြတ်ရဲ့တရားနားမလဲဘူးဟုတ်တယ်လေတရားနားမလဲသမထစိတ်ကိုနေအောင်ထိုင်တရားနားနဲ့ဝိပဿနာတရားထဲမှာအာရုံထက်ကြည့်တရားနားမလဲဘူးလေကိစ္စမရှိဘူးစိတ်ငြိမ်မှုရည်ကြီးခဲ့တာကလေကျေးဇူးရှင်တို့ကတရားနားရင်စိတ်ကိုဟိုလွတ်တယ်လွတ်တာဖြစ်မဲ့ကုသိုလ်စိတ်ဘာဖြစ်လို့လွတ်တာလဲအမောဟာမှန်ကန်တဲ့အသိတကယ်မရှိလို့မှန်ကန်တဲ့အသိတကယ်ရှိရင်ငါကုသိုလ်လုပ်တာဒါနသက်မဟုတ်လေဗျာသီလသက်မဟုတ်လေဒါနသီလဘာဝနာကာယကဝစီကမနောကံကံသုံးပါးဆိုတော့ငါထိန်းထားတာလေဒီတာကိုဗျကျွန်တော်မျိုးတော့မဟုတ်ဒါနလုပ်တာဧတဝဲမှာဘာဝနာဘယ်သူပြောတော့တပြည့်နဲ့လုပ်လို့မရဘူးလားဩဧတဝင်ဘာဝနာဥပုံတွေကသီလဆုံးတော့ရင်ဒါနဟုတ်ခဲလူတွေဘလို့လူမဲမသိဘာဆယ်လို့တော့ဒီကအသိပဲတခုစီခွဲပြီးမလုပ်နဲ့လေဗျာတွဲပြီးလုပ်လို့ရတာပေါ့ဘာရှိမှအမောကဒါကြောင့်မို့သူကတိကျကတအားမြင်မာတယ်သူများနဲ့မတူဘူးရပြီဆိုရင်လေဒီမှာကြည့်ဒါနကပေးပြီဆိုရင်သူများတပြားရသူက30ရတာမျိုးဘာဖြစ်လို့သူလုပ်တဲ့လုပ်လေကြည့်အောင်လေသူများတဲ့ပိုးပြီးလုပ်ထားတာလေပို့လို့ပို့ရမှာပေါ့သီလလည်းကြည့်လိုက်အောင်အသက်ရှိလိုက်တာကြက်မှလိုက်တာမလို့ယောဂကင်းယောဂလည်းကြောတောင်းကလည်းကောင်းတွေ့ပြီးအားကလိုက်စားစားမလို့ဘူးပြီးတော့လေစိတ်ထားဖြူစင်လိုက်တာလောကနဲ့ကြုံတဲ့အခါမှာဖြည့်ရှင်းနိုင်တယ်ဘာမှတုံ့လုံးမရှိဘူးဘယ်ရှိမလဲတရားနာကြတဲ့ကသူကလောကရန်ကိုခန့်အောင်အာရုံစိုက်ထားတာလေဗျာလောက်ကြဗျဟုတ်ပြီတရားနာပြီဒါနကိုဘယ်တော့မှအရင်မလုပ်နဲ့အခမ်းအနားတစ်ခုမှဆိုပြောတာပါသွားလိုက်နေဆိုတော့တထောင်စားကိုနေပါအောင်နော်ငါသီလယူအောင်ခံချခံရမှာပေါ့မရဘူးလေအဲ့ဒီချိန်မှာဆိုဒါနတော့အရင်တော့ရတာပေါ့ဒါကပြောပြီးသားဒီမှာဖုန်းနဲ့ပတ်သက်တဲ့ကိစ္စဒီဥစ္စာကိုတစ်ချက်ရှိတယ်နော်သီလမပါတဲ့အမျှကသိမစွမ်းဘူးသီလယူပြီးမှအမျှဝေပါမေးကြည့်တယ်ဦးဇင်းကမေးတာမဟုတ်ဘူးအိမ်ရှင်ကမေးတာသူလည်းကြောက်တာပေါ့အိမ်ရှင်နဲ့တငယ်ချင်းလွန်ခဲ့တဲ့စနေကသူတည်သွားတာကိုသူကဘာပြောလို့ဆိုအလူကပြီးသွားပြီလူတွေပြန်ကုန်ပြီဒါကြောင့်မို့ဆုံးခံကြွားတဲ့ဘုန်းကြီးကိုဆုံးလောင်းပြီးအမျှဝေမယ်မရဘူးတဲ့ဒါလည်းဟုတ်တာပဲဘယ်သူကသီလယူနေလို့ဆုံးခံတော့ရှင်များရက်တော်မူပေါင်းတည်းရောသီလပေးကဘယ်သူကယူလို့ဒါဆိုရင်ကိုကနေပြီးတော့ဒါနလုပ်ပြီးတိုင်းအမျှဝေမယ်ဆိုတဲ့စိတ်ရှိရင်သီလကိုမြဲအောင်ထိန်းထားပါသီလလုံးဝမရှိတော့သီလယူပြီးမှအမျှဝေပါသီလရှိနေတော့ကြိုက်တဲ့ချိန်မျှဝေတိုးတယ်ပမာတော့မရှိဘူးဖြစ်ကလေးစမ်းမယ်ဒါကိုလေးမို့လို့နော်အိုးဟုတ်သားပဲလို့ဒါကြောင့်မို့အတွေ့အကြုံကြောင့်ရလာတဲ့သင်ခန်းစာဘယ်တော့မှမှားစရာအကြောင်းမရှိတော့ဘူးဖျားဆိုတဲ့ပုဂ္ဂိုလ်ကဖ
ဖျားဖြစ်တဲ့အချိန်မှာဒီအတွေ့အကြုံရှိခဲ့တာမဟုတ်ဘူးဖျားမဖြစ်ခဲ့တဲ့သူကကြုံခဲ့တော့ဗျာသူအကုန်ပြန်ဟောနေတာပေါ့ကျွန်တော်မျိုးတော့လေလှုပ်လိုက်မေးလိုက်သူကမဟုတ်ဘူးအကုန်မှတ်ထားတာကိုခက်တာကသူဟောတာကိုညံနဲ့လည်းလုံးမမေးတော့ကိုကလည်းလှုပ်ချင်လှုပ်တာကိုမလှုပ်နဲ့ဖြစ်နိုင်မယ်ဆိုရင်သီလယူတရားနာပြီးခဏလောက်တရားထိုင်လိုက်ရှင်မြတ်ရဲ့တရားနာပြီးတရားထိုင်ကြလို့လားဆိုတရားနာတာအတန်ကိုနားထောင်နေတာမဟုတ်လို့စိတ်ကလွင့်သွားတတ်တယ်ဒါကြောင့်စိတ်ကိုခိုင်မအောင်ဆိုပြီးတော့မလုပ်ရ9 မိနစ်လောက်တရားထိုင်လိုက်လုံးဝထိန်းတဲ့သဘောပြီးပြီဆိုရင်သုတ်တော်ဒါနလုပ်တဲ့ခါမှာ3ခုနော်လှူတာလဲဒါနပဲဝေတာလဲဒါနပဲပြီးတော့ခေါ်တာလဲဒါနပဲ3ခုနော်ဟုတ်ပြီဒီဒါနလုပ်တဲ့အချိန်ပဲပြီးဒီနောက်ဆောက်တဲ့အချိန်ပဲပေါင်းတယ်ပွားတဲ့အချိန်ပဲစိတ်ကမတူဘူးတချို့ပုဂ္ဂိုလ်တွေကလူနဲ့ဖြစ်ခြင်းတယ်တချို့ပုဂ္ဂိုလ်ကမြမဖြစ်ခြင်းတယ်တချို့ပုဂ္ဂိုလ်ကနိဗ္ဗာန်ရခြင်းတယ်နိဗ္ဗာန်ရခြင်းကြည်တာအရာရာကိုလိုခြင်းလို့လုပ်တာမဟုတ်ဘူးလွတ်ခြင်းလို့လုပ်တာအတိဖြစ်တာအဲ့ဒါနိဗ္ဗာန်တပစ္စယောဟောလို့ခေါ်တယ်ဆိုလို့နိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်တာမဟုတ်ဘူးသိလို့ဖြစ်တာဒါပေမဲ့ကျွန်တော်မျိုးတို့ကဆိုယုံပဲဆိုတာသိတာမဟုတ်ဘူးကိုယ်ကိုယ်တိုင်နဲ့ကြုံဖဲမှာဆိုလိုက်တာပဲတန်ခါတဒေမနိဗ္ဗာန်ပစ္စယောဟောလို့ဘာလို့မလဲမသိဘူးနိဗ္ဗာန်ရဲ့ရောက်ခြင်းနိဗ္ဗာန်ကိုရောက်ဖို့အတွက်ဒီလူလောက်တယ်ဆိုတာလောဘမရှိမှာပေါ့ဒေါသမရှိမှာပေါ့မောဟမရှိမှာပေါ့လောဘမရှိမှာဆိုရင်ဘယ်ဟာမှလိုချင်လို့လုပ်တာမဟုတ်လော့ချင်လို့လုပ်တာကြည့်စမ်းနော်ဒီလူကိုထုတ်တော့မပြောနဲ့ပေါ့နော်ရှင်ပြန်ပြီးတော့တီလာယူတာလုပ်ချင်လို့ပါလေဘုန်းကြီးကြီးမှာပေါ့ကိုဖြစ်ချင်တဲ့ဟာထုတ်ပြောစရာအလိုဘူးဘာဖြစ်လို့ဖះလောင်းနေမှာဖះနဲ့တွေ့မှာသူကပြောတာကိုရှင်ပြန်ဖះဖြစ်ပါလို့သူပြောတာကိုဖះနဲ့တွေ့မှာလေဘာဖြစ်လို့ဖះကဲမပုတ်ကမဟုတ်ပုတ်မဟုတ်ဘူးကိုယ်ရင်ပြောခံရမှာတကားကြီးကလည်းနေကရောက်နေတယ်ပြောခံရမှာလေနော်အဲဒါကြောင့်လို့ချင်စိတ်ရှိရမယ်အလှခံပုဂ္ဂိုလ်ဒီပေါ်မှာလုံးဝမေတ္တာမပြတ်အောင်ရှင်အပြည့်နဲ့လေးတောင်မမြင်နဲ့လှူတဲ့ချိန်ပြောတာဒါဆိုရှင်မြလှူပြီးရင်မြင်လို့ရလားမမြင်ရင်ပိုကောင်းတယ်ဘာလို့ဆိုပရစေတနာသူမရှိတာကိုပုပ္ပမလှူခင်ရင်မောင်စားလှူနေစေရဲ့ပရကလှူပြီးအဲ့ဒီ3ချက်စလုံးပြည့်စုံတော့ဗျာရှေ့လေနောက်ဘဝအစားဘဝလည်းဘဝဆိုအကုန်ကောင်းတယ်ဟုတ်ပြီနော်အဲ့ဆိုရင်ကိုကနေပြီးတော့ကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ပစ္စည်းလေးကင်ပြီးဆိုတဲ့အချိန်မှာဆရာတော်ပြောတာအိဋ္ဌဒုက္ခအနတ္တလို့ပြောတာကိုမှန်တာပေါ့လက်ထက်မှာရှိနေတဲ့အရာသူများပြီးတော့မှဆိုရင်မမြဲဘူးပေါ့အစကရှိနေတယ်လေပြီးလိုက်ရင်မရှိတော့ဘူးအော်မမြဲမှုအိဋ္ဌဆိုတာဒီသဘောပြောတာကိုလို့တစ်ချက်လောက်သိလိုက်ဝိပဿနာခေါ်တယ်ဒုက္ခတွေအနတ္တသွားမလုံးနဲ့အော်ငါကင်ထားခြင်းမယ်သူ့ပေးလဲမှာပါလားအော်အနတ္တသွားမလုံးနဲ့အိဋ္ဌဆိုတော့အိဋ္ဌဆိုရဲမနေဘူးပြောတာအစကကိုယ်လက်ထက်မှာရှိတယ်ကဲသင်္ကန်းကန်ကြကန်လိုက်ပြီးကန်တဲ့အချိန်မှာရှိနေတာလေပြည့်လိုက်တဲ့အချိန်မှာမရှိတော့အော်အနိစ္စသဘောဆိုတာဒီလိုကိုမြဲတဲ့သဘောမမြဲတဲ့သဘောပါလားလို့သိရင်လုံလောက်ပြီးအဲ့ဒါနိဗ္ဗာန်ရောက်ခြင်းအကြောင်းပဲအဲ့ဒါဉာဏ်ထဲမှာအဆင့်မြင့်ဆုံးပဲဉာဏ်ကတော့ရှိတာကိုကံကိုယုံတဲ့ဉာဏ်ဘဝပြည့်စုံတယ်အကြောင်းသိတဲ့ဉာဏ်ကြတော့ဘဝကမြင့်မြတ်တယ်အကြောင်းကျလို့သိတဲ့ဉာဏ်ကြတော့လွတ်မြောက်တယ်အဲ့ဒါအမောဟကြီးပဲဟုတ်ပြီနော်ကံကိုယုံတဲ့ဉာဏ်ကပြည့်စုံတယ်နော်အကြောင်းကျိုးသိတဲ့ဉာဏ်ကမြင့်မြတ်တယ်နော်ပြည့်စုံတာနဲ့မြင့်မြတ်တာမတူဘူးပြမပြမှာပြည့်စုံမှုဆိုတာပြောစရာမလိုဘာဖြစ်လို့ဘာမှသုံးစရာမလိုဘူးအတလိကစားတာတဲ့ကောင်းကင်မှာပြန်နေတာပီတိဘက်ကသူတို့စားစရာပီတိပဲပြည့်စုံမှုကိုကြော်သွားပြီးတော့မြင့်မြတ်သွားတာပြောတာနောက်ဆုံးကတော့ဒုက္ခကင်းခြင်းအကြောင်းနိဗ္ဗာန်ကိုရောက်ခြင်းတဲ့ဆိုပုဂ္ဂိုလ်ကြတော့လွတ်မြောက်တာဒါမှနိဗ္ဗာန်ရဲ့အကြောင်းဖြစ်တာနော်ကံကိုယုံတာလည်းလွတ်မြောက်မှုအကြောင်းမဟုတ်ဘူးအကြောင်းကြောင့်အကျိုးရတယ်လို့သိတာလည်းပဲလွတ်မြောက်မှုအကြောင်းမဟုတ်ဘူးဒုက္ခကင်းရဖြစ်တဲ့နိဗ္ဗာန်သို့မဟုတ်လောဘဒေါသမောဟကင်းရဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းမှနိဗ္ဗာန်ရဲ့ရောက်ခြင်းအကြောင်းအဲ့ဒါမှနိဗ္ဗာနတပစ္စယောဟောတုရှင်ဗျာနိဗ္ဗာန်ရောက်ခြင်းအကြောင်းဆိုမယ်တန်တရာလည်းနေဘယ်လိုလုပ်မလဲဩလက်မှတ်ကိုမန္တလေးတွေယူရင်တောင်မှာဆင်းတဲ့ဘာမှဖြစ်ဘူးတာစီမှာဆင်းတဲ့ဘာမှဖြစ်ဒါပေမဲ့တောင်ကတော့ယူထားပြီးမန္တလေးတက်လို့တော့မရဘူးရှောက်ပဲ
ဒီတိုင်းပဲနိဗ္ဗာန်ခီးကိုမှန်ပြီလို့တဲ့ပုဂ္ဂိုလ်တွေကလည်းလူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ပြေစုံတာပါပဲဟုတ်ပြီနော်ဒါဆိုရင်တိရဖြစ်ဖို့ကလွယ်လားဆိုတော့မလွယ်ဘူးမလွယ်မလို့ဘူးမလို့ပုံမရဘူးပေါ့ရှင်းလေးလေးနော်ဒါကြောင့်မို့ဒါနနောက်ဆုံးလုပ်ပြီပြီးသွားပြီအားလုံးပြီးတော့ကိုယ်စိတ်ကိုပြန်ကြည့်ဘေးဝေဝဲရကြည့်တဲ့အခါမှာစိတ်ရလွင်သွားတတ်တယ်ဒါကြောင့်မို့အမျှဝေတော့မှစိတ်ကိုအမျှဝေတဲ့ထက်မှထည့်ထားရတယ်ရေစက်ခွက်ကန်လို့ရှိတယ်ရေစက်ခွက်မကန်လို့ရှိတယ်ကန်မကန်အမျှဝေတာသည်ရေစက်လောင်းရေနဲ့လောင်းပေးတာမဟုတ်ဘူးတရားမဟုတ်ဘူးဒါဆိုရှင်ကရေလောင်းဖို့လိုလားဆိုတော့လိုရင်လောင်းပါမလိုတင်မလောင်းပါဝေဒနာရမင်းကြီးဒါဖျားလောင်းပါပဲပိစယဆင်းပြီးတော့လှူတဲ့အခါမှာရေကိုလောင်းပြီးလှူခဲ့တာဒါဆိုရင်ဘာသင်္ကေတတော့လည်းမေးစရာပဲရေသည်တစ်အရှင်းစီတယ်နှစ်မြေနဲ့အမြဲတမ်းထိစပ်နေတယ်ရေကိုကြက်တဲ့နေရာလောင်းမြေတဲ့ဆင်းတော့ဘဝတွေသာခဏခဏပြောင်းနေမယ်မဟာပထဝီမြေကြီးကခဏခဏမပြောင်းတကယ်ပါမှတစ်ခါပဲပြောင်းတယ်ဒါဆိုကိုယ့်ရဲ့ကိုယ်သူဟာမြေကြီးလို့ခိုင်မာတယ်ဆိုတဲ့သင်္ကေတကိုပြတဲ့နေရေကမြေထဲကိုလောင်းပေးတာလေဒါဆိုရှင်များရေလောင်းမှလားမဟုတ်ပါဘူးရပါတယ်သူပြောတာပฏิဒါနကိုယ်သူလို့ကိုယ်မှရလာတဲ့ကုသိုလ်ဝေပါလို့ပြောတာရေလောင်းပါလို့ပြောတာမဟုတ်ဘူးဒါကြောင့်မို့ရေစက်ကွက်မရှိတဲ့ပုဂ္ဂိုလ်ကတော့မျက်စိလေးပိတ်ထားလိုက်ပေါ့ရှင်ပြရင်မျက်စိဖွင့်ထားမရဘူးလားရတယ်ဒါမဲ့ကိုယ်စိတ်ကိုနံလို့လားမြင်နေမရဘူးမြင်နေမရဘူးဒါကြောင့်မို့ကုသိုလ်လုပ်တဲ့အခါမှာနာမပင်းတော့လဲပင်းတကယ်တော့မျက်စိကမြင်တော့လဲမမြင်တကယ်တော့မြင်တယ်လေမြင်တိုင်းလည်းပြောလို့မဖြစ်ဘူးကန်းတယ်လို့နေမှဒါမှမမြင်တာလေမမြင်ပါဖြစ်လဲမဖြစ်ဘူးပေါ့ရှင်ဗျာမြင်နေဖြစ်လာဆိုမရဘူးပြန်ရူပယနစက္ခုဝဉ္ဇနာတတုယရူပယုံကစက္ခုဝဉ္ဇဉ်စိတ်ကိုအာပြုအခြေစုပြုပြီးဆိုရင်လာမယ်ဗျာအကုသိုလ်ကတန်လာတာကိုဘာဖြစ်လို့အကုသိုလ်ဖြစ်တာမြင်လို့ကြားလို့ပေါ့ဒါကြောင့်မို့မမြင်တာအကောင်းဆုံးပဲကုသိုလ်လုပ်တဲ့ချိန်မှာမကြားတာအကောင်းဆုံးပဲဒါမဲ့သိကြလားတော့တရားဟောနေတာကောင်းတဲ့စကားကြားတာပေါ့နော်ဟုတ်ပြီအများဝေတော့မယ်ဆိုရင်မျက်စိလေးပိတ်ထားလိုက်လောက်လေးချီးပြီးတော့အရင်ကလုပ်ခဲ့တဲ့ကုသိုလ်ရဲ့အခုလုံးနေဆက်ကုသိုလ်ရဲ့ပေါင်းကြည့်လို့ရတယ်ဒါကြောင့်ချက်ချင်းရေစက်မချဘဲနဲ့အောင်နဲ့ပြုလိုက်ရတယ်အတိတ်ကလည်းဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လုပ်ခဲ့ပြီးအခုလည်းလုံးနေဆက်ဒီဒါနသီလဘာဝနာကုသိုလ်များကိုငါနဲ့ထပ်လို့ရစေဖို့အများဝေမယ်တော့ဒါရှားစေချင်တာမေတ္တာခေါ်တယ်ဟုတ်ပြီအများဝေပြီဆိုရင်ရှေ့ကဆိုလိမ့်မယ်လေကိုယ်ကိုဆိုလို့မရတော့ရပါတယ်ရှေ့ကဆိုပြီးတာတခြားမဟုတ်ပါဘူးဘုရားတရားတန်ခါးရနာတော့မှယုံကြည်ပါတယ်ပြီးတော့ဘုရားမှုရှိတဲ့တန်ခါးတော်ရှင်သမီးမြတ်ကိုကြည်စုပြီးတော့ဒါနရေးလုပ်တယ်သီလရေးဆောက်တည်တယ်ဘာဝနာပွားတယ်ဒီဒါနသီလဘာဝနာကြောင့်တန်ត្រာခီးသွားတဲ့အခါမှာမရှိဆိုတဲ့စကားမသိဆိုတဲ့စကားမကြားပါစေနဲ့ဒါဆုပေးတယ်ပြီးမှဒီနေ့လောက်ထားတဲ့ကုသိုလ်အားလုံးကို30မှာရှိကြတဲ့ဒုက္ခိတပြည်စုံတဲ့ပုဂ္ဂိုလ်တွေဒုက္ခိတလိုအပ်နေတဲ့ပုဂ္ဂိုလ်တွေကိုအမျှဝေပါတယ်အဲ့ဒါမှမိဘဆရာသမားပိုင်းရင်ပါမအောင်ဘယ်သူပါဗျကိုယ်စရမှာရစေခြင်းတဲ့မေတ္တာဒီနေတဲ့ပညာပါမယ်ပြီးအမျှဝေပြီးအားလုံးကြာသမျှပဲပြောကုသိုလ်မြတ်လိုပဲပြောဘုရားပမာရသိညင်းတာအငင်းတန်တယ်အဲ့လိုတခုလို့တဲ့ခါမှာမှားပြီးမှဟုတ်တယ်လေမပါတာဣဒံမေပုံညပါကံတပ္ပတ္တနဘာစီမှာပုံညပါကံကုသိုလ်ဖုပါကံကိုတပ္ပတ္တန30ဝန်ရှိကြတဲ့ဒုက္ခိတဒုက္ခိတသရဝတို့အားဘာစီမှာအမျှပေးပါတယ်အမျှပေးပါတယ်အားလုံးကြာသမျှအမျှလို့ပြောတာအယတမပြောတာမဟုတ်ဘူးကုသိုလ်လုပ်ပြီးကုသိုလ်ဝေတယ်ဆိုတာလူတိုင်းသိရမှာပေါ့အဲ့လိုမှကုသိုလ်မြတ်ပဲပြောအားလုံးကြာသမျှကုသိုလ်မြတ်ဘယ်လိုပဲပြောဗျာအတန်ထွက်လာရင်အမျှပေးတယ်လို့သိရင်တော့ပြီဒါပေမဲ့ကိုကပေးတဲ့အခါမှာတကယ်စိတ်ပါလက်ပါအပယ်ပုံမှာရှိကြတဲ့သရဝတွေကုသိုလ်များရကြပါစေဒါပရမတ္ထကအမျှဝေတဲ့အခါမှာနောက်ထပ်ဒုတိယခါဝေလိုက်မယ်ဒုတိယခါဝေတဲ့အခါမှာ30ပုံမှာရှိကြတဲ့လူနဲ့ဗိမာတွေကုသိုလ်များရကြပါစေနောက်ဆုံးတစ်ခါဆိုရင်30ပုံမှာရှိကြတဲ့ဒုက္ခိတဒုက္ခိတသရဝတွေကုသိုလ်များရကြပါစေပညာပါမှာရတာရစေချင်တာကအာရောဒကြောင့်ပေးတာကအာလောဘသိနေတာကအမောဟအဲ့ဒါအလုံးဒီဖိတ်ခေါ်တယ်အဲ့လိုပြည့်စုံတာလုပ်တဲ့ပုဂ္ဂိုလ်တရားဥစ္စာလည်းပဲ
ပြေဆုံးတယ်ဆုံးရှုံးမှုမရှိဘူးခန္ဓာလည်းပဲပြေဆုံးတယ်ချုံရမှုမရှိဘူးစိတ်ဓာတ်လည်းပြေဝတယ်ယုံညံ့မှုရှိဘူးအဲ့ဆိုရင်တရားကျင့်တဲ့အခါမှာကြည့်အောင်နော်သမထပါလာတယ်ဥပဒနာပါလာတယ်တရားကျင့်မယ်ဆိုပါစို့ဒီလိုတရားမှာတေကံပါမနော်တေကံပါမပြမပြမနိဗ္ဗာန်ရောက်မှာတရားကျင့်မယ်ဆိုရင်ဇံရမယ်ဇံမှာနှစ်မျိုးရူပဇံရူပဇံအာရူပဇံရူပဇံလို့ပြောရင်ရူပစိတ်15ပါးအရူပဇံတဲ့အရူပစိတ်12ပါးတကယ်လို့ခန္ဓာဉာဏ်ရောက်တရားကျင့်ရင်နိဗ္ဗာန်အဲဆိုရင်လောကုတ္တရာရှိပါအဲ့လိုမဟုတ်ဘဲနဲ့ဇံလည်းမရသေးဘူးမဲ့ဖို့လည်းမရသေးဘူးဆိုရင်ကံခေါ်တယ်လူမောနတ်ဖြစ်မယ်အဲ့ဒါကြတော့ကာမစိတ်လို့ခေါ်တယ်အလုံး49ပါ15စနစ်8ရာစနစ်ကံပေါင်း49ပါအဲ့တော့အလုံးဒီဉာဏ်ပါမဖြစ်တယ်အဲ့ကြောင့်ဉာဏ်ပါမလူနဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်လူထဲမှာလည်းအဉာဏ်မဟုတ်ဘူးလက်ထဲမှာလည်းအဉာဏ်မဟုတ်ဘူးတကယ်လို့တရားကျင့်မဲ့ဆိုရင်လည်းဇံမရစရာအကြောင်းမရှိဘူးခန္ဓာဉာဏ်တရားကျင့်မဲ့ဆိုရင်မဲ့ဖို့မရစရာအကြောင်းမရှိဘူးဒါပေမဲ့ဘာကြောင့်ရတာလဲဆိုရင်ကုသိုလ်လုပ်တဲ့ချိန်တုန်းကရကျင်ခဲ့တဲ့ဆန္ဒပါမှာဆန္ဒမပါခဲ့ရင်ဆန္ဒမပါတော့ဘယ်လုပ်မလဲအခုမှဆန္ဒထားရှိလို့ရတာမဟုတ်ဘူးအရင်ကတည်းကဆန္ဒမွေးခဲ့ရတယ်အဲကြောင့်ကုသိုလ်လုပ်တဲ့အချိန်တိုင်းမှာလောကုတ္တရာဆိုတာကလောဘဒေါသမောဟကင်းဖြစ်တဲ့နိဗ္ဗာန်ကိုရည်မှန်းမှာရူပဇာကသမထခေါ်တဲ့စိတ်တွေတည်ငြိမ်မှာလူနဲ့ခေါ်တဲ့အရာကကုသိုလ်ဒါနကုသိုလ်လုပ်နေမှာသီလကုသိုလ်မြဲနေမှာအဲ့ဒါမှရမှာအဲကြောင့်မြတ်အောင်လုပ်ဖို့တဲ့မြတ်အောင်အရင်လုပ်ရတယ်မြဲတို့ရမြတ်လုပ်ချင်တာကိုကုသိုလ်ဆိုတာမြတ်ဖို့မလိုဘူးမြတ်ဖို့လိုတာကြောက်မှာပေါ့ညောင်စည်းတော့လူညောင်ပင်တော့ရညောင်ပင်တော့လူညောင်စည်းတော့ရဆိုမကြောက်ဘူးလားမြဲရင်များတာပဲမမြဲရင်နေတာပဲအဲကြောင့်ဒီဥစားကြပါပြောပြီးသွားရင်ဒါနသီလဘာဝနာသုံးဆုံးပြီးသွားတယ်သီလယူတဲ့ခါမှလည်းပဲအာဒေါသပြတ်ထတဲ့သီလကိုယူပါတယ်ငါအတွက်သီလဆောက်တည်တာမဟုတ်ဘူး30တုံးမှာရှိကြတဲ့တရားတွေကျမ်းမာချမ်းသာစွာအသက်ရှင်သန်ကြပါစေသူတို့ပိုင်ဆိုင်တဲ့ပစ္စည်းနဲ့ပျော်ရွှင်စွာနေနိုင်ကြပါစေသူတို့ကိုကိုယ်ပေးတယ်အဲ့ဒါမဟာဒါနသီလကိုမဟာဒါနအလှကြီးပေးတာရိုးဒါနကတော်ရတဲ့ပေးဖို့မလွယ်ဘူးလူတန်းသာပွင့်မွဲတော့မှာပေါ့ဒါပေမဲ့ကြည်သီလကမဟာဒါနဆိုတဲ့တိုင်အာရောဒပါရကိုမေတ္တာနဲ့တော်တိုင်းကျမ်းမာကြပါစေချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေတော်တိုင်းလေတော်တိုင်းကိုပေးနိုင်တဲ့ကုသိုလ်ကသီလပဲအဲဒါသူကမဟာဒါနရှင်ဘုရားရဲ့ဒီလိုကလူတွေကိုသွားပေးတာမှမဟုတ်တာမှန်တယ်လေအသက်ရှင်သန်ခွင့်ပေးလိုက်တာပိုင်ဆိုင်ခွင့်ပေးလိုက်တာမိသားစုပျော်ရွှင်ခွင့်ပေးလိုက်တာအဲ့ဒါကိုပေးတယ်ခေါ်တာအဲ့ဒါမဟာဒါနလူတွေကရိုးဒါနနဲ့ပြောတယ်ရိုးဒါနကအာလောဘပဲမဟာဒါနကသီလအာဒေါသဘာဝနာကြတော့အမောဟဒါကြောင့်ကိုယ်တို့တစ်ခုလုံးသုံးခုပါရတယ်ပေါအောင်လို့မပါတဲ့အကြောင်းမရှိဘူးသိရင်ပါမှာမသိရင်မပါဘူးလေဒီကဆိုဒါနလုပ်ရင်ဒါနပဲထင်တော့မဟုတ်ပါဘူးဒါနလုပ်ရင်သီလလည်းပါတယ်ဘာဝနာပါကြည့်လိုက်ဒါနသီလဘာဝနာအာလောဘအာဒေါသအမောဟပြီးတယ်လေဘာဖြစ်လို့ရစေခြင်းလို့ဘာဖြစ်လို့ရစေခြင်းလဲသိလို့ပေါ့ဒါပဲ
လူတွေကနေတအားပေါ်တာပဲတအားပေါ်တာပဲမလွယ်ဘူးတွေ့ဖို့တလောက်တော့ကိုယ်တို့စစ်စစ်လုံနေတဲ့ပုံကမတွေ့ဘူးတလောက်ဘယ်ချိန်မှတွေ့တရားထိုင်တဲ့ချိန်တော့ပဲကိုယ်တို့စစ်စစ်ဖြစ်မှာဒါတော့မှကိုယ်လည်းသိတာမဟုတ်သူလည်းစိတ်လွင့်နေမသိဘူးပေါ့နော်ဒါနလုပ်တဲ့ချိန်တော့ကိုယ်တို့အားနေတာမရှိဘူးလူတွေတွေ့တာပြောတာပြားနေတာပဲဟိုလိုអော်လိုက်ဒီလိုអော်လိုက်ဟိုလိုနဲ့စကားပြောဒီလိုနဲ့စကားပြောလိုက်ဘလို့ကိုယ်တို့တတ်ဖြစ်မှာသူတို့ထင်တာပစ္စည်းပေးလိုက်မှဒါနခဲ့ပြီသီလဘာဝနာမပေါင်းနဲ့ဒါနပဲနေပါမလဲဒါနနေသွားမှာပေါ့ဒါကြောင့်မို့ဒါနနေသီလမြဲအဲ့ဒါလူတဲ့ကံလေဒါနနေတယ်သီလမမြဲရင်အဲ့ဒီပုဂ္ဂိုလ်ကလူဖြစ်တယ်ဒါနကများမယ်သီလကမြဲမယ်ဆိုရင်နဲ့တယ်ဘာဖြစ်လို့နဲ့တွေကဗာစီဘွားမှာလုပ်ဆက်ဒါနများမှာလုပ်ဆက်မလို့မှာပေါ့သီလများမှာအသက်ရှည်မှာပေါ့နဲ့အသက်ကြည့်လိုက်လေနဲ့အတူဆုံးက2,9002,900ဆိုလူနဲ့တွက်ကြည့်လိုက်ကိုတန်းကိုတန်းဒီတော့အသက်ရှည်ဖို့ဆိုရင်သီလအကောင်းမှရမှာပေါ့ခင်ဗျအဲ့ကြောင့်ဗမာပြည်မှာရှိတယ်လို့ကြည့်လိုက်ကမ္ဘာမှာရှိတယ်လို့ကြည့်လိုက်အသက်က100နဲ့ဆိုမတွေးဘူးပေါ့100လို့ဆိုရင်ကန့်ပြီဘာဖြစ်လို့သီလနဲ့တော့ခန္ဓာကြနေခွင့်မရှိဘူးဒါကြောင့်မို့ဒါနနဲ့တော့အမြဲတမ်းရှာနေရတယ်ဘယ်လောက်ချမ်းသာတယ်ပြောအိတ်နေလို့မရဘူးလုပ်နေရတယ်ပြောမှာသူကလည်းမလုပ်ဘူးသူကလည်းမလုပ်ပဲသူမြတ်လုပ်ပြရတယ်နဲ့လို့ဖြစ်ရတာပေါ့မမြတ်လို့မြတ်အောင်ကြိုးစားတာပေါ့အဲ့ဒါနဲ့ပြေရောက်သွားပြီဆိုရင်ဒါနကံပါတော့ဘာစီဘွားမှာလုပ်ဆံမလို့သီလကံပါတော့လေဘာစီခမ်းမှမရှိဘူးပြီးတော့လေသူတို့သိရင်လေအတုပတော်ချကြမလို့ချက်နေတော့ပါအဲ့တော့ကောင်းတယ်ဟုတ်ပြီနော်ဒါနသီလပဲရှိသေးတယ်နောက်ထပ်မယ်ဆိုရင်ဘာဝနာမြဲမယ်ဆိုရင်မြမဘာမှပါမယ်ဘာသွားလို့မှာတန်တန်မကြမှာနော်အဲကြောင့်ကြိုးစားကြပါလို့ပြောတာပေါ့ပြောထားတာကြံသေးတယ်လေအပယ်မကြအောင်လုပ်တဲ့နီးဆိုတာပြောထားတာရှိတယ်ဒီနေ့လည်းပြီးမယ်မထင်နေပါဘောဗျာဘာဖြစ်တယ်မလို့နော်ဒီဘုန်းကြီးအသက်ရှင်ပြီတင်နေနေတဲ့ရွေးကြားနေရမှာပဲမကြားချင်မှဆောက်ကြားမှာပဲအတန်းတော့ခက်မှမှာလေးပေါ့လေအစာခံအောင်ဆိုအမကျွေးတယ်ဒီလိုရှောက်လို့ရှင်ပြစာတင်တာမေတ္တာတန်မပါဘူးအတန်ဆိုရင်လည်းဟောပြရမှာဒီတော့ပြောတာမှမပြီးနိုင်ဘူးအသေးအံပြောပြရတာပြောချင်တာပေါ့ဗျာမလေးအတန်ဆွဲလေးနဲ့ပြီးမှမတော့ဒီတဲ့ဘယ်လိုတော့ပြီးမှတော့ပညာနဲ့ပတ်သက်ပြီးပြောတဲ့အခါမှာမြန်ဖို့လိုတယ်လေမှန်ဖို့လိုတယ်လေတတ်တာတိုးဖို့ဆိုရင်နှေးတယ်အဲမလေးအတန်ကောင်းလိုက်တာအတန်နာကျင်တော့တချင်တာဖွင့်အစိုးရအတန်အကောင်းဆုံးပဲဒီဖုန်းအတန်နားထောင်ကောင်းလိုက်တယ်နားထောင်တော့ကောင်းတာကိုယ်တို့ပြတာမှမဟုတ်ပဲနဲ့အဲ့ဒါတချင်မနားထောင်လိုက်ချင်းများရင်တရားနာတော့ကိုယ်တို့မျိုးဓမ္မပါဏကဂီတဓမ္မပါဏကဂီတသိမှာပေါ့ဓမ္မတရားကိုပါဏကဆိုတဲ့အခါမှာဂီတအတန်ဆွဲပြီးခေါ်တာသီလပြည့်တယ်ဘုဘယူထားပြောတာပါငါးပါးသီလဆိုနားထောင်လို့ရတယ်ရှင်းပါးသီလယူထားတော့သတိထားအတန်ဆွဲနဲ့ဟောတဲ့တရားကိုနားရင်တရားထဲကိုရောက်မသွားဘူးအတန်ထဲရောက်သွားတယ်မလေးအတန်ကောင်းလိုက်တာအတန်ကောင်းတာနားထောင်တာမှမဟုတ်ဘူးနဲ့တရားကောင်းရမှာပေါ့ဒါပေမဲ့လူတွေကလဲတယ်ဗျတရားကောင်းလိုက်တာဘယ်လိုကောင်းအတန်ဆွဲနေဟောတာလေဒုက္ခပါပဲဗျာတရားကောင်းမှလူနဲ့ပြမှာဖြစ်မှာပေါ့အတန်ကောင်းတော့နေစဂီတလေဒါကြောင့်ဘလို့မေတ္တာပါလို့ဒီအတိပေးတာပေါ့သိစေချင်တာပေါ့ဒါပေမဲ့အတန်ကမေတ္တာတန်မဟုတ်လို့ပြောခံတာဟောရင်မေတ္တာတန်လူလေးပေါ့သူတို့ကဒီမိုက်လေးကန်ဒီဟောပေါ့ကလထိုင်းမှာအေးစင်းလေးဟောတာဆိုတာကြားချင်တာကို
Singing Sama, Damium Yanaba. Yamalam, dear Aloba, I don't know when dear Toma Yola. Then I do no, do Yola, to my room of Yola. No, Bima, maybe you. I'm going to what? Because I'm sure. I'm Malay, because I'm sure. Sarkanabo. And I was in Sena with a Yana Yore. Toyota Tata de Ashida Boko, not going to Miao. Ah, people young, not a mobile, yeah. No, young Malam, them a thin Peter. No, I just choose a job, Mazin. Allow Jaja, market be there. Not a block Jaja, money, oh man. Shemia good man, or Gona load of model, second of builder. Macona load move, Gona load at whom below second. Did I made a good loader at whom being Wama, yet how can Yama? As a shown a ball. When a better machine, the Shannon alone. Shannon alone, Nemo. Right. Pratabala. And again, the point about Bingo, or Yetibo. Tiaga, Nagabi, Tiaga, Nabi Doro, Nagabi, Bidomo, Biovio. Nagapi on, good locana, Ara Shannon alone. Tiaga, Nabi Doro, Season Canada, lead them. Need Madonna Rabono, to be a line, Nabi a conjunct, the Jamie conjunct bureau. Tiaga, the Jamie Pichina, Ratabala, the Ruda, along at the Jam Pitching Kera. And Shannon along, Naga Pichina. Now, Bidwara. Naga Pigeon on Nagaba Pidali, the Japin of the Japida. Some of the Jam Navy on Naga, don't name them, don't shut it down. How the Naja Blupida on where you go there? Mago is Siabo. Hold I hope you're now. I go to look at them hope no. I go to look at it. That be met. I am Buddha, man. Neighbor and Buddha's are Boba Mishima. Jende come on Buddha, Loba Bama and Buddha. So pitching on, mega pitching on. Loloma. Boa Bama, Mama Lolomiabu, don't be about the room. Pitching. Romodo miss of your point in a dodo. Then again, Babuanegua. Logama Pia Pune B, Pia Wimbido, Sonkagua. Minleven Halupian, Sudan, meaning on it to do Yajabo, may be a con. I don't know what out in a ball. Payment something about the thing Bimbo, Sonkada. You just gone. Asanga you a jagger, Napichin. Nagabam, Jabu, Damaku Jagaro. Or Shiaulava, Shannon, Shiaula, Shiaula. Shimon, you like that. Did not need Queen Lega, did not bongia la, go tia la bo. Asagaro, Napichina. Did I make another twitch on the Chimadama? Neighbor Miajim, Yana, Kitchen, Showman. Oh, I got what to know. Say, John Wara. Robbie, Loba Roda Moa, that Bogoli, Pichina, Daniel Champion, Shimashima, Bogolia. Kings are gone like that. No. You look over me, pitching body, Daniel. Aku connected it, you look at Kudo D. A champion yet. Lado, pitching body, she met that people do not. Jana Pimayaman, Shamulabo. I don't see my real. Think again, blue lay. Don't have we land. Down there, maybe there's one down. Blue down at home. Mali, I when you take the Wajana, I when they piano, so don't get her. Mele, good lobido. Nane to Lupian, Tomala, the woman to back. I am without another twitch on the comma. Mariale, Piloyale. Man on a man of young to that, a man on this summer. Look at this at the Matisam, Duba, look at this Akuja man. The Matisa, Jaja, man. I never look at this Aya, man, whom I should go to Lodelo. The Matisaya, Kanda machine, Okamuria, you don't have Megas with this Aliba, the Hole, Lude. Look at this Abizoni, Wa, agent. The mothers are based on one, remember. Ajan on a meabu, Punodamolo, Lomia on leve, choose up, Loba, Tanamo, Tadan, twitch on by it. Did the Madi Pinas with a decadon of pitching bidon, neighbor Yakusuno,
မှားနေမယ်ရှုံးနေမယ်နော်ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဒါနသီလဘာဝနာဆိုတဲ့တရားများကိုကျင့်ကြံကြကိုပွားများအထောက်တဲ့အခါမှာအလောဘလူကျင်တဲ့စိတ်မရှိပါနဲ့လွမြောက်ခြင်းကြပါအာရောသာမုန်းတဲ့စိတ်တွေမရှိဘဲနဲ့မေတ္တာပွားနိုင်ကြပါစေပြီးတော့အမောဟမှန်ကန်တဲ့အသိရှိပြီးတော့သစ္စာကိုသိအောင်ကျင့်ကြံကြကိုပွားများအထောက်နိုင်ကြပါစေဒီလိုကျင့်ကြံကြကိုပွားများအထောက်တဲ့အခါမှာသစ္စာလေးပါးများတွေကိုပန်းချမ်းတင်တဲ့သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်များမျက်မှောက်ပြုတ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံထိတ်တုဗုဒ္ဓသာသနာစီရံထိတ်တုဗုဒ္ဓသာသနာစီရံထိတ်တုသာဓုသာဓုသာဓု那个，那个，按照国家之前人家把谁？